ဖခင်များနဲ့ကျင်ပပုံတချို့ကိုတင်ပြมาဖြစ်ပါတယ်။ကဘာအရေးရဲ့မှာရှိတဲ့နိုင်ငံတချို့ရဲ့ဖခင်များနဲ့ကျင်ပပုံ ਨੇ ဒီကနေ့အသင်းတော်မှာဘယ်လိုကျင်ပလဲဆိုတာနည်းနည်းလေးရှင်းပြအောင်။အမေရိကန်မှာဖခင်များနဲ့ဘယ်လိုကျင်ပလဲဆိုတော့ဖခင်များနဲ့မှာဖခင်အသက်ရှင်သေးတဲ့မိသားစုမှာတားသမီးတွေကအသင်းတော်မှာလာတဲ့အခါမှာနင်းစီပန်းအနီရောင်ကိုရင်ထိုးရကြတယ်။မိခင်ဖခင်မရှိတော့ဘူးဖခင်ဆုံးသွားပြီဆိုတော့တားသမီးတွေမှာတော့နင်းစီပန်းအဖြူရောင်ကိုယင်ထိုးမှဖခင်ကြောင့်လာကြရတယ်။ဒါကတော့အမေရိကန်ရဲ့ delay ဂျပန်မှာကတော့ဘယ်လိုလုပ်လဲဆိုတော့ဖခင်တွေကိုဘယ်လိုဂျေဇူးတင်ကြောင်းစာရေးရတယ်ကြိုတင်ပြင်ဆင်ရတယ်။ဖခင်ကဘယ်လိုငါတို့အပေါ်မှာဂျေဇူးရှိကြောင်းအာဖခင်ရဲ့ဂျေဇူးကိုဘယ်လိုတင်တင်ကြောင်းဘယ်လိုတင်မှာဖြစ်ကြောင်းဆိုပြီးမှစာရေးယူတော့မှဖခင်များနေမှာလေဖခင်မိခင်ရှိမှာအကျေရစ်ရပြီးတော့မှအဲ့ဒီကိုရေးထားတဲ့စာကိုဖတ်ပြရတာဖတ်ပြရ face to faceမျက်နှာချင်းဆိုင်ဖတ်ပြရတယ်အဲ့လိုပြောအဲ့ဒါသူတို့ရဲ့ delay ဂျာမနီမှာတော့ဘီယာကြိုက်တဲ့ဖခင်တွေကို open ပေးတယ်အဲ့ဒီရဲ့မှာဘီယာအဝတောက်ခိုင်းတယ်မိခင်တွေတားသမီးတွေတားပိုင်ခွင့်မရှိဘူးအဲ့ဒီရဲ့မှာအဝတောက်ခိုင်းတယ်ဒါကိုတော့ကျွန်တော်တို့ခရစ်ယာန်အသင်းတော်တွေဟာဆရာယေမင်းကကျွန်တော်တို့ဖခင်တွေကိုဘီယာတောက်ခိုင်းတယ်လို့မပြောပါနဲ့ကျွန်တော်မတိုက်တွန်းပါဘူးအဲ့လိုလုပ်ဖို့ဂျာမနီမှာအဲ့လိုလုပ်တယ်ဆိုတဲ့အကြောင်းရင်းကိုပဲသိစေချင်တာဖြစ်ပါတယ်အသိပညာသိုးစေချင်တာပဲရှိပါတယ်တမာချင်းစာအရာတော့ဖခင်တွေကိုအဲ့လိုမျိုးအလွန်ကြုံဘီယာတောက်ခိုင်းဖို့တော့မညွန်ကြပါဘူးဒါကြောင့်အဲ့ဒီလိုလုပ်ဖို့မတိုက်တွန်းပါဘူးနောက်ပြီးတော့မှပြင်သစ်နိုင်ငံမှာဘလို့ delay ရှိလဲဆိုတော့ဖခင်များနေမှာတားသမီးတွေကိုကိုလှုပ်ထားတဲ့လက်မှုပကြီးစတဲ့ပြကိုတိုင်လှုပ်တာနော်တော့ဝယ်လို့မရအောင်ကိုတိုင်လှုပ်ပြီးတော့မှဖခင်ကိုလက်ဆောင်ပေးရတယ်ဒါကပြင်သစ်ရဲ့ delay အမတ်တရားလက်ဆောင်ပေးရနေပါလနိုင်ငံမှာတော့ဖခင်များနေမှာတားသမီးတွေဟာအိယာထဲအထိဖခင်တွေကိုလက်ဆောင်တော့ပေးရတယ်ထမင်းဟင်းတော့ခွင့်ကြွေးရတယ်ဖခင်ကမထချင်လဲရတယ်ထချင်လဲရပါတယ်မထချင်လဲအိယာထဲမှာပဲနေလို့ရတယ်ဆိုတဲ့သဘောဖခင်များနေမှာစပိန်နိုင်ငံမှာတော့ဘယ်လိုမျိုး delay ရှိလဲဆိုတော့ဖခင်တွေကိုအောက်မေ့ဂျေဇူးတင်ရတည်တော်မှာကစပိန်ဘာသာလိုဒီဂျိုးဆိုတဲ့တခင်ယေရှုခရစ်တော်ရဲ့မွေးစားဖခင်နာမည်ဖြစ်တဲ့ယောသက်ဆိုတဲ့နာမည်မှဲ့ထားတဲ့ဖခင်တိုင်းကိုသူတို့ကသွားပြီးတော့မှဂျေဇူးတင်စကားပြောရတယ်နှုတ်ဆက်ရတယ်အဲ့ဒါကတော့စပိန်ရဲ့ delay အထားဖြစ်တယ်ဆိုတော့ကျွန်တော်တို့လေ့လာရပါတယ်နောက်ဆုံးတစ်ချက်အနေနဲ့ဖော်ပြချင်တာကမြန်မာအသင်းတော်တွေဘလို့လို့ရလို့ကြတယ်လဲဆိုတာနည်းနည်းလေးဖော်ပြချင်တယ်ကျွန်တော်တို့လေ့လာချက်အရမြန်မာနိုင်ငံမှာအသင်းတော်တွေတချို့မှာဖခင်များနဲ့လှုပ်တာကဘလို့မျိုးလှုပ်လဲဆိုတော့ဖခင်တွေကိုတနင်္ဂနွေနေ့မှာနေရာပေးတယ်ပလင်ယူခိုင်းတယ်တရားဟောခိုင်းတယ်သို့မဟုတ်ဗျောင်းပြန်အနေနဲ့မိခင်တွေကိုပဲပလင်ယူခိုင်းတယ်တရားဟောခိုင်းတယ်သို့မဟုတ်ဖခင်တွေကိုအေးအေးဆေးဆေးထိုင်မှာမိခင်တွေကသမီးဟင်းချက်ကျွေးရတယ်သို့မဟုတ်ဖခင်တွေကသမီးဟင်းချက်ရတယ်စသဖြင့်တချို့မတူဘူးเนาะအသင်းတော်တစ်ခုနဲ့တစ်ခုမတူဘူးဗျောင်းပြန်လှုပ်တဲ့သူတွေရှိတယ်အာဖခင်တွေကိုအေးအေးဆေးဆေးနေခိုင်းတဲ့သူရှိတယ်ဖခင်ကိုလှုပ်ခိုင်းတဲ့သူရှိတယ်မတူဘူးဘယ်လိုပဲလှုပ်ပါစေဖခင်တွေကိုအတိအမှတ်ပြတဲ့နေ့ဖြစ်တယ်ဟုတ်โอเคเนาะဒါတော့တတိထားစေချင်တယ်နောက်ပြီးတော့မှအဲ့ဒီနေ့မှာမွေးဖခင်တွေကျွန်တော်တို့မွေးတဲ့ဖခင်တွေကိုအသင်းတော်ကနေလက်ဆောင်ပေးတယ်တန်းသမီးတွေကလည်းဖခင်တွေကိုလက်ဆောင်ပေးဖို့အသင်းတော်ကအချိန်ပေးတယ်နောက်ပြီးတော့မှအထူးသဖြင့်အသင်းတော်မှာဖခင်တွေအားလုံးကိုလက်ဆောင်ပေးုံနဲ့မကအသက်60ကျော်တဲ့ဖခင်တွေကိုတီးတက်လက်ဆောင်တွေပေးတာလေတချို့အသင်းတော်တွေမှာရှိကြပါတယ်ဒါကတော့အသင်းတော်တွေမှာမတူညီတဲ့လှုပ်ပုံလှုပ်နည်းတွေတချို့ကိုကျွန်တော်ဖော်ပြသွားတာဖြစ်ပါတယ်ဆိုဒီနေရာမှာတခုတတိထားရမှာတခုတော့ရှိတယ်အဲ့ဒါကတော့တချို့ကပြောတယ်ဆရာရဲ့အသင်းတော်တွေမှာဖခင်များနေမိခင်များနေဟိုနေ့ဒီနေ့ဟိုနေ့ဒီနေ့ဖခင်သခင်ကိုကိုးကွယ်တဲ့နေ့လေဘာလို့အဲ့ဒီနေ့တွေလောက်တာလဲကျွန်တော်ပြောပြမယ်ဖခင်များနေမှာဖခင်တွေကိုကိုးကွယ်တာလားမဟုတ်ဘူးလေဘယ်သူကိုးကွယ်လဲဖခင်သခင်ကိုကိုးကွယ်တာအာမင်အသက်ရှင်တဲ့ဖခင်သခင်ကိုအတိမတ်ပြုတာဖခင်တွေကိုဂျေဇုတင်ပါတယ်ဆိုတဲ့စကားကလည်းအဲ့ဒီအသက်ရှင်တဲ့ဖခင်သခင်ကသူရဲ့အလိုတော်ဖြစ်ကြောင်းကျမ်းစာကနေကျွန်တော်သိရတယ်။ဒါကြောင့်ဖခင်များနေကတချို့ကစန့်ကျင်ကြတယ်ဖခင်များနေကိုအသင်းတော်မှာဖခင်များနေမလုတ်ကောင်းပါဘူးကွာ။အိမ်မှာပဲလုတ်ပါ။ကျွန်တော်ပြောမယ်အိမ်မှာပဲလုတ်လို့အသင်းတော်မှာပဲလုတ်လို့ဘာမှမဖြစ်ပါဘူး။ကျမ်းစာနဲ့မစန့်ကျင်ပါဘူး။ဘာကြောင့်လဲဆိုတော့ဖခင်များနေမှာအသင်းတော်တွေကဖခင်တွေကိုပဲကူးကွယ်နေတာမှမဟုတ်တာ။ဘု து ကူးကွယ်နေရလဲ။ကောင်းကင်အဖကိုကူးကွယ်နေရလေ။ဖခင်များနေအဖြစ်ကောင်းကင်အဖကိုတာ၍အောက်မေ့တာအတိမပြူတာလေ။မိခင်များနေလိုက်ဒီတိုင်းပဲဦးနှောင်းနဲ့ယူဒတန်နဲ့ကလေးများနဲ့အမျိုးသမီးများနဲ့လူငယ်များနဲ့ဂျူနီယာနဲ့စသဖြင့်ဆန်နစ်ကူနဲ့စသဖြင့်အားလုံးကဖခင်ခင်ကိုကိုးကွယ်တာတွေပါပဲအဲ့ဒီလူတွေကိုကိုးကွယ်နေတာမဟုတ်ဘူးဂျူပါရာတွေမှာလည်းနှစ်ထူးနှင်းမြစ်တွေအများကြီးရှိပါတယ်ပူရာနေတို့ဟိုနေတို့ဒီနေတို့အဲ့ဒီနေတွေမှာကအောက်မေ့တဲ့အနေနဲ့လှုပ်တာအမှန်ကကိုးကွယ်တာဘု து ကိုးကွယ်ရတယ်ဖခင်ကိုကိုးကွယ်တာလေဘယ်တင်းတော်မှာဖခင်များနဲ့လှုပ်တဲ့အခါမှာဖခင်ကိုလိုက်မကိုးကွယ်နေပါဘူးအသက်ရှင်တဲ့ဖခင်သခင်ကိုကိုးကွယ်တာပဲလေအာမင်ဒါကြောင့်အသင်းတော်မှာဖခင်များနေအဖြစ်လှုပ်လို့ရလားလှုပ်လို့ရတာပေါ့နားလေကြပါစေနော်နောက်ဆုံးတစ်ချက်ကျွန်တော်ခွန်အားပေးခြင်းနဲ့တမန်ကျမ်းစာထဲကဖခင်တွေကိုဘယ်လိုဖော်ပြထားလဲ
တာသမီးတွေဘယ်လိုယူသိရမလဲဖခင်ကဘယ်လိုတုံသင်ရမလဲဘယ်လိုဖော်ပြထားလဲကြမ်းချက်တစ်ချက်နဲ့နှိကုံချုပ်ခြင်းအဲ့ဒါကတော့အေဖက်ခန်းကြီး6ငယ်1ကနေ3တာသမီးတို့တခင်ဖခင်ရဲ့အလိုတော်နဲ့အညီမိဘစကားကိုနားထောင်ကြလောမိဘစကားကိုနားထောင်တော့မှုသည်တရားတော်အမှုဖြစ်မိဘကိုယူသိစွာပြုလောဤပညာတော်ကတင်ဒီပီတော်၌ကောင်းစား၍အတ္တရှိမည်အကြောင်းဟု၍ဂတိတော်နဲ့ဆိုင်တော်ပထမပညာဖြစ်၏အဘတို့ကိုသားသမီးကိုစိတ်ဆိုးစေခြင်းကမပြုကြနဲ့။တခင်ဖခင်၏အလိုတော်နဲ့ညီတော်ဆုံးမတုန်တင်ခြင်းကိုပြုလေကြွေးမွေးကြလော။ကျင်းချက်ကတူတူလေးပဲ။ဒါပေမဲ့တုန်တင်ချက်ကအများကြီးရှိတယ်။လိုရင်းတူရှင်းရှင်းပြမယ်။နံပါတ်၁ကျွန်တော်တို့သားသမီးလှုပ်တဲ့သူတွေတဲ့။တခင်ဖခင်ရဲ့အလိုတော်နဲ့ညီမိဘစကားကိုနားထောင်ပါတဲ့။တခင်ဖခင်ရဲ့အလိုတော်နဲ့ညီမိဘစကားကိုနားထောင်ပါဆိုတာအတိတ်ပဲနှစ်ခုရှိပါတယ်။ပထမတစ်ခုကမိဘစကားကိုနားထောင်ခြင်းဟာဖယားသခင်ရဲ့မိမ့်မာချက်ဖြစ်တယ်။ဖယားသခင်ရဲ့အလိုတော်ရှိတယ်။တနည်းအားဖြင့်သားသမီးတွေကမိဘစကားကိုနားထောင်တယ်ဆိုတာဖယားသခင်အလိုရှိတယ်။ဖယားသခင်လိုအပ်တယ်အဲ့လိုမျိုးနားထောင်ဖို့။ဒါကပထမတစ်ခုအတိတ်ပဲ။ဒုတိယတစ်ခုအတိတ်ပဲကဖယားသခင်အလိုတော်နဲ့အညီမိဘစကားကိုနားထောင်ကြလို့ဆိုတဲ့ဒုတိယအတိတ်ပဲကမိဘတွေပြောတိုင်းပြောတိုင်းအကုန်ခေါင်းငင်ရမှာမဟုတ်ပဲနဲ့။သမားချင်းစာဆိုတဲ့ဖယားသခင်ရဲ့အလိုတော်နဲ့ကဲ့ညီလာမကဲ့ညီဘူးလားဆိုတာစစ်ဆေးပြီးတော့မှခံယူတတ်ဖို့လိုပါတယ်။နော်။အဲ့လိုပြောလိုက်လို့မိဘတွေကိုဂျေစုကမ်းပါလို့ပြောတာမဟုတ်ပါဘူး။မိဘစကားတချို့ကမဟုတ်မမှန်တာတွေတာသူကြီးကိုတုံတင်တတ်တာတွေကျွန်တော်တို့ကြားနေရတယ်။ဒါကြောင့်မိဘကခိုးခိုင်းတယ်လူတက်ခိုင်းတယ်ဟိုလှုပ်ခိုင်းတယ်ဆိုရင်သမားချင်းစာရကျွန်တော်တို့နားထောင်ရမလား။နားထောင်စရာမလိုပါဘူး။ဒါကသခင်ဖယား၏အလိုတော်နဲ့အညီဆိုတာကိုဖော်ပြတာဖြစ်ပါတယ်။โอเคเนาะดูดิอ่ะได้ไปนอกပြီးတော့มามีบ่าကိုယူသိစွာပြုတ်ချင်းဆိုတာအတ္တတာရှည်ဖို့ရန်အတွက်ဖြစ်တယ်ပြည့်ညက်ချက်ဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကပြည့်ညက်လို့ပြောလိုက်တဲ့ခါမှာကျွန်တော်တို့ချုပ်ကင်ဖို့ပြည့်ညက်မဟုတ်ဘူးကျွန်တော်တို့မလုံနိုင်အောင်လုံဖို့အသာစီးနေတာမဟုတ်ဘူးဒီမှာပြည့်ညက်ကကောင်းကြီးပြည့်ညက်ဖြစ်တယ်မိဘ่าကိုယူသိချင်းဆိုတာအတ္တရှည်မယ်ကောင်းစားမယ်လို့ကျဲစာမှာဖော်ပြတယ်အခုနားထောင်နေတဲ့တာသမီးကိုကျွန်တော်မေးမယ်အတ္တရှည်ချင်လားကောင်းစားချင်လားโอเคเนาะကောင်းကောင်းစားခြင်းနဲ့တက်ရှင်ခြင်းနာပဲဒါဆိုရင်တခုပဲအဖြေကကျင်းစာမှာဖော်ပြထားတယ်မိဘကိုယူသိစွာပြုပါဒါကောင်းကြီးဖြစ်တယ်ကောင်းကြီးလဲမိဘကိုယူသိတတ်ဖို့ဒါကျင်းစာကဖော်ပြတာနော်နောက်ပြီးတော့မှမိဘတွေကလည်းတာသမီးကိုစိတ်ဆိုးအောင်မလုပ်ပါနဲ့တဲ့အဘလိုတဲ့အထူးသဖြင့်အဖေတွေတာသမီးကိုစိတ်ဆိုးအောင်မလုပ်နဲ့ဖယားသခင်ရဲ့အလိုတော်နဲ့ညီတော်ဆုံးမတုန်တင်ခြင်းကိုပြုပါတဲ့အလိုတော်နဲ့ညီတယ်ဆိုတော့တမန်ကျင်းစာရဲ့အတိုင်းတာသမီးတွေကိုဆုံးမတုန်တင်ဖို့ဖော်ပြတာအဲ့လိုဆုံးမပြီးတုံတင်ပြီးရပြီလားဆိုမရသေးဘူးဘာလို့ရမလဲကြွေးမွေးပြူဆူရအောင်မယ်အခြေခံရဲ့စာဝတ်နေရေးကိုလည်းဖခင်နေကြည်ပြုံတင့်နေဆိုမှကျင်းဆောင်မှဖော်ပြဒါကတော့ဒီကျင်းစာတူတူလေးတစ်ခုမှကျွန်တော်တို့ဖော်ပြထားတဲ့အရာအများကြီးကျွန်တော်လူရင်းတူရှင်းရှင်းပြသွားတာဖြစ်ပါနားလည်မယ်လို့ယုံကြည်ပါတယ်နော်ဆိုတော့နှိကုံချုပ်ရအောင်နော်နှိကုံချုပ်ရအောင်ဒီကနေ့ပြောထားတဲ့ခေါင်းစဉ်ကတမာချင်းစာတွေကဖော်ပြတဲ့ဖခင်များနဲ့အကြောင်းဖခင်နဲ့ပတ်သက်တဲ့ကျဲချက်တချို့ကိုလည်းဖော်ပြထားတယ်။အဓိကဖော်ပြချင်တာကဒီကနေ့ဖခင်များနေရောက်မှပဲဖခင်တွေကိုယူသိအတိမတ်ပြုခိုင်းတာမဟုတ်ပါဘူး။ဖခင်များနေရောက်မှဖခင်ကိုလက်ဆောင်ပေးတယ်ဖခင်များနေရောက်မှဖခင်ကိုဖုံးဆက်ပေးတယ်စကားပြောပေးတယ်ဖခင်ကိုယူသိပြတယ်တပ်ပုံရိုက်တယ်လိုင်းပေါ်တင်တယ်ဒီနေ့ပဲလုပ်ရပြီလားမဟုတ်ပါဘူးအဲ့လိုလှုပ်တာမားတယ်လို့ကျွန်တော်ပြောတာမဟုတ်ဘူးလှုပ်ရမယ်လေဟုတ်တယ်နော်ဖခင်များနေမှာဖခင်တွေကိုအတိမတ်ပြရမှာမန်တယ်လေလက်ဆောင်ပေးရမှာမန်တယ်လေတခါတလေဖုံးဆက်ပေးရမှာမန်တယ်လေကျွန်တော်တို့ယူတီပြရမှာမန်တယ်လေတပ်ပုံရိုက်မှာလိုင်းပေါ်တင်တာလဲမားလားမမားဘူးမှန်ပါတယ်ဒါပေမဲ့အဲ့ဒီတရက်သေးပဲလှုပ်မယ်ဆိုရင်မားပါတယ်โอเคနော်အဲ့ဒီတရက်သေးပဲလှုပ်တယ်ဆိုမားပါတယ်ဒါဆိုရင်တချို့မင်းမယ်ဆရာကြီးဒါဆိုရင်ဘာလို့ဖခင်များနေတရက်သေးပဲရှိတာလဲကျွန်တော်ပြောမယ်ဖခင်များနေရှိရခြင်းကအဲ့ဒီတရက်ပဲယူသိဖို့လုံးဝလုံးဝမဟုတ်ပါဘူးဖခင်များနေရှိရခြင်းကအဲ့ဒီတရက်အဖြစ်အလုတ်တားရှုပ်နေတဲ့သားသမီးတွေကိုတတိပေးတာခေါင်းလောင်းတန်ပြက်တယ်နင်ဖခင်တွေကိုယူသိပြုစုနေပြီလားနင်တနစ်တာလုံးမှာဖခင်ကိုဘယ်လိုယူသိနေပြီလဲနင်တနစ်တာလုံးမှာနင်ဖခင်ကိုနင်ဘယ်လိုကျေးဇူးဆက်နေပြီလဲနင်တနစ်တာလုံးမှာဖခင်နဲ့ဘယ်လိုအဆက်အသွယ်လုပ်နေပြီလဲစသဖြင့်ကျွန်တော်တို့ကိုတတိပေးနေတာဖြစ်တယ်ဒါကြောင့်ဖခင်များနဲ့အားဖြင့်ငါအမြဲတမ်းကြည်စုရှင်ဖခင်ကိုကြည်စုဆက်နေပြီလားယူတည်လှုပ်ကျွေးနေပြီလားဆိုတာပြန်တတိရစေရမှာဖြစ်တယ်ချစ်တော်ညီကိုမောင်တို့ဒါကိုနားလေစေချင်ပါတယ်ဒါကြောင့်ဒီကနေ့မှာဒီလောက်နဲ့ပဲနှိကုံချုပ်ချင်တယ်ဖခင်တိုင်းကျဲမှာရှင်လန်းပြီးတော့မှတန်တမီတိုင်းမိဘကိုအမြဲတမ်းယူတည်လှုပ်ကျွေးတတ်တဲ့သူများဖြစ်ပါစေလို့ဆုတောင်းမေတ္တာပို့လိုက်ပါတယ်ဆုတောင်းရအောင်ကြည်စုတင်တဲ့ကိုတော့အသက်ရှင်တဲ့နောက်ဘက်တော်ကိုကြားနာခံယူခွင့်ရတည်တာမကဖခင်ရဲ့ကြည်စုကိုတည်တက်ပြီးမှပြန်လဲကြည်စုဆက်တတ်တော်သူများဖြစ်စီပါဖခင်လှုပ်တဲ့ကျွန်တော်ညီမတို့ကိုလည်းတားသမီးကိုအကောင်းဆုံးတုံတင်ဆုံးမပေးပင်တတ်တော်သူများဖြစ်စီပါမိကြောင့်ကြည်စုတော်ချီးမွမ်းလဲဆုတောင်းတဲ့အခါမှာကေတင်ပန်ရှင်ယေရှုခရစ်တော်နာမအဖြစ်ဆုတောင်းပါရီဖခင်ပါ
ာမင်